ဝိုင်းပီစတုံးစီဆိုင်ဖွင့်လှစ်ဖို့မြင်းငါးရန်စာချုပ်ခရမ်းချထားပေးရမှာပြည်ရင်းခွန်များဦးစီးဌာနရဲ့တစ်စတူရန်ပေတတ်မှတ်စည်းနှုန်းထက်ရောင်းနေပေးသွင်းစေခဲ့တာကြောင့်နိုင်ငံတော်ဗန်နာငွေနှစ်နာဆုံးရှုံးမှုရှိတဲ့အတွက်ရန်ကုန်မြို့တော်ဝန်ဟောင်းဦးမမောင်စိုးအပါဝင်၅ဦးကိုအာခတိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။ ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စိုက်ပျိုးရေးမွေးမြူရေးတက်တော်နဲ့စွမ်းအင်ဝင်ကြီးဟောင်းဦးဟန်ထွန်းနဲ့ရန်ကုန်မြို့တော်ဝန်ဟောင်းဦးမမောင်စိုးတို့ကိုအာခတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်50ငါဒုတိယမြို့တော်ဝန်ဟောင်းဦးစိုးလွင်အတွင်ရေးမှူးဟောင်းဒေါ်လှိုင်မော်ဦးနဲ့တွဲဖက်အတွင်ရေးမှူးဟောင်းဦးတန်းတို့ကိုအာခတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်50ငါမြင်ဆော
ကြောင်းအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကသတင်းထုတ်ပြန်ခဲ့ပါတယ်။၎င်းတို့၅ဝန်အနေနဲ့ရန်ကုန်စီမင်းသားရရေးကော်မတီမှတာဝန်ထမ်းဆောင်စဉ်ကာလအတွင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့အကျိုးတူပူးပေါင်းဆောင်ရွက်ခဲ့တဲ့ဖက်ဆက်ကုမ္ပဏီရဲ့73စီအယောင်ဆိုင်တွေဖွင့်လှစ်နိုင်မှုတကုံမျိုးသစ်မျိုးနယ်အတွင်းမှာရှိတဲ့မြေကွက်2ကွက် 5A ကကျော်ကို2018ခုနှစ်နဲ့2019ခုနှစ်တို့မှာ260မြေငါးစာချုပ်ကရန်ထုတ်ပေးခဲ့ရာပြည်ရင်းခွန်များဦးစီးဌာနရဲ့တတ်မှတ်ဈေးနှုန်းတစ္ဆတူရန်ပေကိုငွေကျပ်2000ခန့်နှုန်းနဲ့တွက်ချက်ခြင်းမပြုဘဲတစ္ဆတူရန်ပေကိုငွေကျပ်2000နှုန်းနဲ့ပေးသွင်းစေဖို့ဆောင်ရွက်ခဲ့တာကြောင့်နိုင်ငံတော်အနေနဲ့ငွေကျပ်တန်ပေါင်း 4200 ကျော်နှစ်နာဆုံးရှုံးခဲ့ကြောင်းကော်မရှင်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ဝင်ကြီးဟောင်းဦးဟန်ထွန်းမြို့တော်ဝန်ဟောင်းဦးမမောင်စိုးနဲ့တွဲဖက်အတွင်းရေးမှူးဟောင်းဦးတန်းတို့ကတာဝန်ထမ်းဆောင်စဉ်ကာလအတွင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့နဲ့စီးပွားရေးအကျိုးတူပူးပေါင်းဆောင်ရွက်တဲ့ဖက်ဆက်ကုမ္ပဏီရဲ့အမည်နဲ့73စီအယောင်ဆိုင်ဖွင့်လှစ်ဖို့တကုံမြို့သစ်မြို့နယ်အတွင်းမှာရှိတဲ့မြေဧရိယာ 63A ကကျော်ကို2019ခုနှစ်အတွင်း260မြေငါးကရန်ထုတ်ပေးခဲ့ရမှာပြည်ရင်းအခွန်များဦးစီးဌာနရဲ့သတ်မှတ်ဈေးနှုန်း 1A ကငွေကျပ်3000နှုန်းနဲ့တွက်ချက်ခြင်းမပြုဘဲတစ္ဆတူရန်ပေကိုငွေကျပ်2000နှုန်းနဲ့ပေးသွင်းစေဖို့ဆောင်ရွက်ခဲ့ဒါကြောင့်နိုင်ငံတော်အနေနဲ့ငွေကျပ်တန်း800ကျော်နှစ်နာခဲ့ကြောင်းဒါအပြင်၎င်းဖက်ဆက်ကုမ္ပဏီပိုင်မြေကိုကုမ္ပဏီရဲ့ဒါရိုက်တာအဖွဲ့ဝင်အမည်နဲ့ကရန်ပြောင်းလဲပေးဖို့ခွင့်ပြုခဲ့ပြီး၎င်းကတခြားပုဂ္ဂလိကကုမ္ပဏီတစ်ခုကိုငွေကျပ်တန်း6590နဲ့ပြန်လည်ရောင်းချခဲ့တာကြောင့်အဆိုပါမြေ 63A ကကျော်ဆုံးရှုံးခဲ့ကြောင်းလည်းထုတ်ပြန်ကြမှာပါရှိပါရယ်အဲ့ဒီအတွက်ကြောင့်ကုမ္ပဏီဒါရိုက်တာအဖွဲ့ဝင်ဦးစင်မင်းအောင်တို့ကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ55မြင်းဆောင်63အရအမှုဖွင့်ထားတယ်လို့ထုတ်ပြန်ချက်အရသိရပါရယ်